မင်္ဂလာပါမြစီမာ live tv channel ကိုအခမဲ့ကြည့်ရှုနိုင်မှာဖြစ်ပြီးပြသပြီးသားဇလံတွဲရီအစီအစဉ်တွေကို180ကျပ်လုံးနဲ့ပြန်လည်ကြည့်ရှုနိုင်မယ်မြစီမာ tv application ကို download လုပ်နီးအသုံးပြုနီးတို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြစီမာ tv application ကိုဖုန်းတွေက browser တွေကနေတဆင့် download လုပ်နိုင်ပါတယ် chrome firefox opera စတဲ့ browser ရဲ့ address bar မှာ link ကိုရိုက်ထည့်လိုက်ပါအလိုအလျောက် download လုပ်ပြီး install လုပ်ပေးသွားမှာဖြစ်ပါတယ်ဖုန်းရဲ့ screen မှာပေါ်နေတဲ့မြစီမာ TV application ကနေအသုံးပြုလို့ရပါပြီအားကစားသတင်းတွေကိုလည်းဆက်လက်ရှုစားရအောင်ပါ Real Madrid Juventus အသင်းတွေနဲ့ချိတ်ဆက်နေတယ်လို့သတင်းတွေထွက်ပေါ်နေတဲ့ပြင်သစ်ကွင်းလှည့်ကစားသမား Pogba အတွက်အသင်းအနေနဲ့ဘယ်ကမ်းလှမ်းမှုတွေမှာလက်ခံရရှိထားခြင်းမရှိသေးဘူးလို့ Manchester United ရဲ့နီးပြဆိုးရှာကဗိုလ်ထုနေကပြောဆိုသွားပါတယ်ဩစတြေးလျမှာပက်ဂလိုရီအသင်းနဲ့ကစားမဲ့ United ရဲ့ခြေစမ်းပွဲမတိုင်ခင်ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပော့ပါရဲ့အနာဂတ်နဲ့ပတ်သက်လို့ဆိုရှာကတော့အခုလိုပြောဆိုခဲ့တာပါသူကလူကောင်းတစ်ယောက်ပါသူက professional ကောင်းတစ်ယောက်ပါသူဟာဘယ်တော့မှဘာပြဿနာမှမထားပါဘူးသူဟာလူတွေပေါ်အလွန်ကျင်နာတက်ပြီးကောင်းမွန်တဲ့ဇာတ်ရှိတဲ့သူဖြစ်ပါတယ်လို့ဆိုရှာကပြောဆိုခဲ့တာပါစာချုပ်နောက်ဆုံးနေ့ကိုရောက်ရှိနေတဲ့ဂိုသမာဂျီဂီယာဟာလာမယ့်အပတ်မှာအသင်းနဲ့စာချုပ်တက်တန်တိုးနိုင်လိမ့်မယ်လို့သူအနေနဲ့ယုံကြည်မှုအပြည့်ရှိကြောင်းလဲအသက်46နှစ်ရှိပြီဖြစ်တဲ့ဆိုရှာကရှင်းပြခဲ့ပါတယ်ဂိုးနေရာမှာသူ့ကိုကျွန်တော်တို့ရရှိထားလို့ကျွန်တော်တို့ဘလောက်ပြောရွှင်ရပြီးကျွန်တော်ဘလောက်ကံကောင်းတယ်လဲဆိုတာကိုချိန်ဖန်များစွာပြောခဲ့ပါတယ်ဆိုတော့သူဟာအသင်းမှာနှစ်ပေါင်းများစွာရှိနေလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်လို့လဲဆိုရှာကဒီဂီယာကိုညှီညွှန်းပြီးတော့ပြောဆိုခဲ့ပါသေးတယ်ချီလီတိုက်စစ်ဘူးစမ်းချက်ရဲ့ဒဏ်ရာဟာအရင်ကြီးဆိုရှာလာမသိပေမဲ့မကြခင်မှာသူ့ရဲ့ပုံစံကိုပြန်လည်ရရှိလိမ့်မယ်လို့မျှော်လင့်တယ်လို့လဲဆိုရှာကပြောခဲ့ပါသေးတယ်မန်ယူဟာဇူလိုင်လ17ရက်မှာပက်ဂလိုရီဇူလိုင်လ18ရက်နေ့မှာတော့ League United တို့နဲ့ Australia မှာကစားရမှာဖြစ်ပြီးတော့ဇူလိုင်လ20မှာတော့ Inter Milan နဲ့ Singapore မှာကစားရမှာပါဇူလိုင်လ25ရက်မှာတော့ Spurs အသင်းနဲ့တရုတ်မှာကစားမှာဖြစ်ပြီး August 3ရက်နေ့မှာတော့ AC Milan နဲ့ Wales မှာကစားမယ့်ပွဲစဉ်တွေရှိနေပါတယ်ခင်ဗျာ